Now you're listening to Susitta's English Grammar in Use lecture, 3rd edition, Raymond Murphy, Cambridge University Press. Now I'm going to read Unit 2, Present Simple. I do. A. Study this example situation. Alex is a bus driver, but now he is asleep. He is not driving a bus. He is asleep. Alex ka bus ka driver တယောက်ပါ bus ka မောင်းသူတယောက်ပါဒါပေမဲ့အခုသူဟာအိပ်ရာမှာ asleep အိပ်ပျော်နေပါတယ် He's not driving a bus သူက bus ကအခုမောင်းမနေပါဘူးဘာကြောင့်လဲ He is asleep သူအိပ်ပျော်နေတယ် But he drives a bus ဒါပေမဲ့သူ bus ကမောင်းတယ်အခုအိပ်ပျော်နေပေမဲ့သူ့အလုပ်ကဘာလုပ်တာလဲ bus ကမောင်းတယ်ဒါကိုပြောတာဒါကြောင့် he is a bus driver ဒါကြောင့်သူက bus ကမောင်းတဲ့သူပါ present simple မှာ verb တွေကို as es ပေါင်းပေးတာလေးတွေကိုတွေ့ရမယ် verb တွေက drive drives work works do does စသည်ဖြင့်တွေ့မယ်အဲ့ဒီပုံစံမျိုးတွေက is the present simple tense တွေဖြစ်တယ် For the subjects I, we, you, they, the verbs don't have s or es verb တွေမှာ s es မပါဘူးအဲ့ဒီ subject တွေအတွက်ရိုး infinitive form ပဲ drive work do etc စသည်ဖြင့်အဲ့လိုပဲရေးရတယ်ဒါပေမဲ့ for the subjects he she it you need to add s or es to the verbs subject က he she it ဖြစ်မယ်ဆိုရင်တော့ he she it ကတတိယပုဂ္ဂိုလ်အနေကိန်းလို့ခေါ်တယ် third person singular အဲ့ဒီကတ္တာတွေအတွက်ဆိုလို့ရှိရင် verb တွေမှာ s သို့မဟုတ် es ပေါင်းပေးရတယ်နမူနာ verb တွေမှာ drives works does အဲ့လိုစသည်ဖြင့်တွေ့မယ် B ကိုသွားမယ် We use the present simple to talk about things in general တို့ကဒီ present simple tense ကိုရေပုံရအကြောင်းအရာတွေအကြောင်းကိုပြောမယ်ဆိုလို့ရှိရင်သုံးပါတယ်တဲ့ to talk about things in general ရေပုံရအကြောင်းတရားတွေရေပုံရမှန်တဲ့အကြောင်းတရားတွေကြည့်မယ်ရေပုံရအခြေအနေတွေပေါ့ We use it to say that something happens all the time or repeatedly တို့ကဒီ present simple ကိုဘာကိုပြောဖို့သုံးလဲဆိုတော့ that something happens all the time တစ်ချိန်လုံးဖြစ်နေတဲ့တစ်စုံတစ်ရာအကြောင်းကိုပြောတယ် or repeatedly ဒါမှမဟုတ်ထပ်တလဲလဲဖြစ်တတ်တဲ့ထပ်ခါဖြစ်တတ်တဲ့အကြောင်းအရာမျိုးကိုပြောတဲ့အခါမှာ present simple ကိုသုံးတယ် or သို့မဟုတ် that something is true in general တစ်စုံတစ်ရာဟာရေပုံရအားဖြင့်မှန်ပါတယ်ရေပုံရအားဖြင့်မှန်ကန်နေတယ်ဆိုတဲ့ဟာမျိုးကိုပြောရင်လည်း present simple ကိုသုံးတယ်နမူနာဝေကြလေးတွေကြည့်မယ် Nurses look after patients in hospital လူနာပြုတွေဟာဆေးရုံမှာလူနာတွေကိုကြည့်ရှုစောင့်ရှောက်ပါတယ်ဒါရေပုံရအမှန်တရားအဲဒီတော့ present simple သုံးတယ် Nurses look after ဆိုပြီးတော့ပြင်မယ်နောက်တစ်ခု I usually go away at weekends စနေတနင်္ဂနွေ weekends တွေမှာငါခရီးထွက်လေထွက်တာရှိတယ် usually ထုံးစံအားဖြင့်အဲ့တော့ခရီးထွက်လေထွက်တာရှိတယ် go away ခရီးထွက်တယ်စနေတနင်္ဂနွေမှာခရီးထွက်တယ်ဆိုတာ usually ဆိုတဲ့စကားလုံးပါတယ်ထုံးစံအားဖြင့်ဒါလည်းအများအားနီးပါးဖြစ်နေတာထုံးစံလို့ဖြစ်နေတာထပ်တလဲလဲဖြစ်တတ်တဲ့အကြောင်းတရားဒါကြောင့် present simple သုံးတယ်တစ်ခု The earth goes round the sun
Kabaji nego papi ratware goes round. Goes ma es bound like that dream. The earth so that subject tadiya bogo anege. He she it also them about. Kabaji nego papi ratware. Amandaya. Tabawa amandaya. True in general. Yegonya apin go man a check. Sajamalo present symbol down there. Now the crew. The cafe opens at 7:30 in the morning. Coffee singer minute konanai grandma. Point mare. Dale needs in a mya teaching the point so that Bowman and yet any baptini that a check. And I will be ordered. Present simple net down there. The cafe got signed the sign will be ordered. Singular finite, third person singular finite. That's an open S type down. Maga, remember, I work, but he works. They teach, but my sister teaches. I ne they ma, verb tema SES bound not a He ne my sister ma, verb tema S ne ES bound not a dream. For spelling F or ES, see Appendix 6. FES bound on it, but the Lujimes so you know. A campo number 6 ma bajiba. C. We use do dash to make questions and negative sentences. Megone nyen wajare go look for ya do dash go don't Yegonya Pioa Messoyen Megon Wajama do dash so that auxiliary verb correct a kukriya go Wajaye Sazoma yeare Tomoho subject a shima timmy yeare Pioam Negative Wajalolution Eddie do dash trigger a nyen salon not in a dreaded or subject and nogo pian yabame Da Yegonya check. I, we, you, they, any subject to address aguriyaga do talong machine. He, she, it, any katari address aguriyaga does talong machine. Do I work? Do we work? Do you work? Do they work? Drive nele item at weme. Do nele item at weme. He she it net with your kajaro. Does she work? Does he work? Does she work? Does it work? I Now got drive to let the time at redon. Negative watch a load a comma, subject to no ganima, Guna Buradine, Guriae, and you slow not get to a year. Timalebe, I will you the adrago, a Guguria do veshime. She it drag, Guguria does. A two bonza majaro, not naturalito, do not got, don't. Does not got, doesn't. Hello? Namuna lady go. I don't work. We don't work. You don't work. They don't work. He she it net redo. He doesn't work. She doesn't work. It doesn't work. Tadaro lomalo babu so the David put. Namuna wajare. I come from Canada. Where do you come from? Tanogado Canada Laraba. Knaga Beala Le. Megon Wajama. Subject a shigane. A Guguria Dondara Driame. Do you? WH Salonga Shizonga Lare. What do you? Main verb subject no Ganibian like come. Where do you come from? Now the Kudame.
I don't go away very often. ငါတိတ်မြန်များသာတော့ခရီးမထွက်တတ်ပါဘူးအဲ့တော့ negative ဆိုတော့ subject နောက်ကအခုကရိယာရဲ့ not ကလိုက်တယ် I နဲ့တွဲတော့ do not ကအတူက don't I don't go away very often တိတ်မြန်များသာခရီးမထွက်ပါဘူးနောက်တစ် question တစ်ခုလာမယ် What does this word mean အဲ့ဒီမှာ subject က this word အခုကရိယာက subject ရဲ့ရှေ့ကလာတယ်ဆိုတော့ does this word wh စလုံးကအဲ့ဒီအခုကရိယာရှေ့ရနေပြီးတော့အမြဲလာရတယ်ဆိုတော့ what does this word main verb ကအဲ့ဒီ subject နောက်ကလိုက်တယ် mean ဒီစကားလုံးဘာအဓိပ္ပာယ်ရှိသလဲအဲ့ဒါကို what means this word ဆိုပြီးတော့အခုကရိယာမပါဘဲနဲ့ question လုပ်လို့မရဘူးတဲ့ wh စလုံးနောက်ကနေပြီးတော့ main verb ကြီးတန်းလိုက်ပြီးရေးလို့မရဘူးနောက်တစ်ခု rice doesn't grow in cold climates စပါးဟာအေးပိုင်းရာသီတွေမှာမရှင်သန်ပါဘူးမကြီးထွားပါဘူးတဲ့စိုက်လို့မရဘူးပေါ့ဒါကိုဘယ်လိုရေးလဲ rice doesn't grow in cold climates ဘိုင်းဒေသတွေမှာစပါးမစိုက်ဘူးစပါးမပေါက်ဘူး rice ကရေးတွက်လို့မရတဲ့ uncountable noun အဲ့တော့သူက singular ပုံစံနဲ့ရေးရတယ် third person singular အုပ်စုထဲမှာဝင်တယ်အဲ့တော့ရေးတွက်မရတဲ့ uncountable noun တွေကို third person singular အုပ်စုထဲမှာထည့်ပြီးတော့ရေးရတယ်ဒါကြောင့်သူ့ရဲ့အကူကရိယာက does negative ဆိုတော့ doesn't ပြီးတော့ main verb လိုက်ရတယ် negative မှာတော့အငင်း verb နောက်ကနေ main verb လိုက်အောင်ပဲဒီတော့ဝါကျက rice doesn't grow in cold climates see ကိုသွားမယ် in the following examples do is also the main verb for example do you do doesn't do etc အောက်ပါဥပမာတွေမှာဆိုရင် do ကအဓိကကရိယာ level ဖြစ်ပါတယ် main verb level ဖြစ်ပါတယ်တဲ့ကြည့်မယ် do you do မှာပထမ do ကဒါက question word question verb main verb ကနောက်က subject နောက်ကလိုက်တဲ့ do doesn't do မှာလည်းတွေ့မယ်အရှိက do doesn't ပေါ့လေ does နဲ့တွဲထားတာအဲ့ဒါက do ကိုမှအနေကင်းလောက်ထားတဲ့ပုံစံအဲ့ verb က question word နောက်က main verb က do အဲ့တော့ main verb အနေနဲ့လည်း do does ကိုသုံးလို့ရတယ်ခုနပြောအခုကရိယာအနေနဲ့ဒါသုံးတာမဟုတ်ပါဘူးတဲ့နမူနာဝကြတွေက what do you do I work in a shop မင်းဘာလုပ်တယ်လဲလို့မေးတဲ့အခါမှာ subject က you နဲ့မေးမှာဆိုတော့အခုကရိယာက do အရှိက wh စကားလုံးလာတယ် main verb က subject နောက်ကလိုက် you do ဒီတော့ question က what do you do ခင်ဗျားဘာလုပ်ပါသလဲ I work in a shop ကျွန်တော်ဆိုင်တစ်ဆိုင်မှာလုပ်ပါတယ်နောက်တစ်ဝက်ကြ he's always so lazy သူကအမြဲတမ်းတအားပြင်းတာပဲ so lazy present tense he doesn't do anything to help အကူအညီပေးဖို့ဘာမှမလုပ်ဘူးအဲ့ဒီမှာ doesn't do မှာ do ဟာ main verb အနေနဲ့သုံးသွားတယ် he doesn't do anything to help ဒီဝါကြလေးတွေထဲမှာက do ကို main verb အနေနဲ့သုံးပါတယ်ဆိုတာကိုပြတာဒီကိုသွားမယ် we use the present simple to say how often we do things တို့က present simple ကိုအချိန်ဘယ်လောက်များများတို့ကအလုပ်တွေကိုလုပ်ကြတယ်လေအချိန်ဘယ်လောက်များများအရာတွေကိုလုပ်ကြတယ်လေဆိုတာကိုပြောဖို့ရအတွက် present simple ကိုသုံးတယ်နမူနာဝကြတွေကြည့်မယ် I get up at 8 o'clock every morning မနက်တိုင်းမနက်7 နာရီမှာငါအိပ်ရထားတယ်အဲ့ဒါက how often ဘယ်နှကြိမ်လုပ်တယ်လဲဘယ်လောက်ကြိမ်များများလုပ်လဲဆိုတော့မနက်တိုင်းလုပ်တယ်ပေါ့အဲ့လိုမျိုးပုံစံမျိုးနဲ့ပြောတဲ့ဥစ္စာမှာ present simple သုံးရတယ်အဲ့တော့ get up present simple present မှန်သိအောင်နောက်ကဘာပါလဲ every morning နောက်တစ်ခု
question မေးတဲ့အခါကျတော့ how often do you go to the dentist သွားဆရာဝန်စီကိုခင်ဗျာဘယ်နှကြိမ်လောက်သွားပြတတ်တယ်လဲအဲ့ဒီမှာလည်းပဲဘယ်နှကြိမ်ဆိုတဲ့ဥစ္စာက WH စကားလုံးအုပ်စုထဲမှာပါတယ် how often အကြိမ်ဘယ်လောက်များများအဲ့ဒါကရှေ့ဆုံးရေးရတယ်ပြီးတော့ auxiliary verb do subject က you ပြီးတော့ main verb go နောက်ကဖြည့်ဖို့ to the dentist ဒီတော့ question လေးက how often do you go to the dentist သွားဆရာဝန်စီဘယ်နှကြိမ်သွားပါလဲအဲ့မှာလဲဘာတွေ့လဲ present simple နဲ့မေးတယ် do you go အဲ့အခုကလေးက do က present ပြတာပဲ question လို့ရှိရင်သိရမှာက subject နောက်က main verb မှာ s တွေ es တွေသွားပြီးပြောင်းစရာမလိုဘူးသူ့ကို infinitive ပုံစံတိုင်းပဲထားရတယ်ဆိုတာ negative မှာလည်းဒီတိုင်းပဲ main verb ကို s တွေ es တွေသွားပေါင်းစရာမလိုတော့ဘူးဆိုတာသတိထားပါနောက်တစ်ခုက negative ဝါကျ Julie doesn't drink tea very often Julie ကလက်ဖက်ရည်ကိုတိတ်များများဆဆမတောက်ပါဘူးတိတ်များများဆဆတာတိတ်အကျဉ်းများများတောက်လို့မရှိဘူးအဲ့တော့ဘယ်နှကြိမ်လုပ်တယ်လဲဆိုတာကိုပြရတယ်နောက်က negative မှာဆိုလို့ရှိရင် very often ဆိုတာလေးကိုတွေ့ရလိမ့်မယ် doesn't drink tea very often တိတ်များများဆဆတိတ်အကျဉ်းများများမတောက်ဘူး present simple နဲ့အငြင်းဝါကျလုပ်သွားတယ်Now, Robert usually goes away 2 or 3 times a year. Robert ကတစ်နှစ်မှာ2ကြိမ်သို့မဟုတ်3ကြိမ်လောက်တော့ခရီးထွက်လေထွက်တာရှိတယ်။အဲ့မှာ usually ဆိုတာကထုံးစံအားဖြင့်အလေးထားရှိတယ်ဆိုတဲ့အဓိပ္ပာယ်။ usually ပါတာကတခြား 2 or 3 times a year တစ်နှစ်ကို2ကြိမ်သို့မဟုတ်3ကြိမ်ဆိုတဲ့အကြိမ်ကိုပြတဲ့ဝါကျမျိုး။အဲ့ဒီမှာ present simple သုံးရတယ် goes away Robert ဆိုတဲ့ subject ကတတိယပုဂ္ဂိုလ်အနေကိန်းဒါကြောင့် go မှာ es ပေါင်းထားဒီအခန်းကဘယ်နှကြိမ်လုပ်တယ်အလုပ်တစ်ခုကိုဘယ်နှကြိမ်လုပ်တယ်ဘယ်လောက်အကြိမ်များများလုပ်တတ်တယ်ဆိုတာတွေကိုပြောချင်ရင် present simple သုံးတယ်ဆိုတာကိုပြောသွားတာ E I promise I apologize ဝါကျအစမှာအဲ့ဒါလေးတွေခန်းပြီးပြောတဲ့အခန်းလေးလာမယ်ဒါတွေနဲ့တင်ပြောရင် present simple ကိုသုံးရတယ်Sometimes we do things by saying something. For example, when you promise to do something, you can say I promise. When you suggest something, you can say I suggest. ဒီဘက်ကတခါတလေမှာ we do things တို့ကအကြောင်းအရာတွေကိုလုပ်ကြတယ် by saying something တခုခုပြောပြီးတော့အလုပ်တွေလုပ်ကြတယ် we do things by saying something ဘာလို့ပြောမလဲ for example ဥပမာအားဖြင့်When you promise to do something, တခုခုလုပ်ဖို့အတွက်မင်းကဂရုပေးတဲ့အခါမှာ you can say I promise မင်းက I promise လို့ပြောလို့ရတယ်တဲ့ When you suggest something, မင်းကတခုခုအကြံပြုတဲ့အခါမှာလည်းပဲ you can say I suggest ငါအကြံပြုတယ်ဆိုပြီးတော့ I suggest နဲ့စပြောလို့ရတယ်တဲ့နမူနာဝကျတွေက I promise I won't be late ငါနောက်မကျပါဘူးလို့ဂရုပေးတယ်ကွာI promise တို့ present simple နဲ့သုံးတယ်အဲ့ဒါကို I'm promising ဆိုပြီးတော့ present continuous နဲ့ပါမသုံးနဲ့ I promise နောက်ကနေ clause လေးလိုက်တာကိုသတိထား I promise I won't be late ငါနောက်မကျပါဘူးလို့ဂရုပေးတယ်နောက်တစ်ခုကြည့်မယ် What do you suggest I go? Oh, sorry. What do you suggest I do? ငါဘာလုပ်ရမယ်လို့မင်းအကြံပြုမလဲကွာအဲ့တော့ what do you suggest မင်းဘယ်လိုအကြံပြုမလဲနောက်က clause လိုက်တာ I do ငါဘာလုပ်ရမယ် what I do ပေါ့အဲ့တော့ what do you suggest မင်းဘယ်လိုအကြံပြုမလဲ I do ငါဘာလုပ်ရမယ်လို့မင်းအကြံပြုမလဲအဲ့တော့အကြံပြန်ပြုတော့လည်းပဲ I suggest that နောက်က clause လိုက်ရတယ် I suggest that you ဆိုပြီးနောက်ကနေ verb လိုက်သွားမယ်စသည်ဖြင့်မင်းအဲ့လိုလုပ်ဖို့အတွက်ငါအကြံပြုတယ်ကွာဒါမျိုးသုံးတယ်What do you suggest I do ဆိုတဲ့ဝါကျမျိုးလေးကနည်းနည်းထူးဆန်းတယ်ဒီမှာတော့အဓိက subject က you subject က you ဆိုတော့အခုကရိယာက you ရဲ့ရှေ့က do you question word က what do you main verb က suggest အဲ့တော့ what do you suggest မင်းဘာအကြံပြုမလဲနောက်က clause နဲ့တွေ့လိုက်တော့ I do
အဲ့တော့ဘာဖြစ်သွားလဲငါဘာလုပ်ရမယ်လို့မင်းအကြံပြုမလဲ In the same way we say I apologize ငါတောင်းပန်ပါတယ် I advise ငါအကြံပြုတယ် I insist ငါမဖြစ်မနေပြောဆိုတယ်ကွာအတင်းကျပ်ပြောဆိုတယ်ကွာ I agree ငါသဘောတူတယ်ကွာ I refuse ငါငြင်းတယ်ကွာ etc စသည်ဖြင့်အဲ့လိုရှေ့ဝက်ချက်ရှေ့ရနေခံပြီးတော့သုံးတဲ့အခါမှာ present simple sentence တွေသုံးတာကိုတွေ့ရမယ်အဲ့တော့ present simple ကစတယ်ကွာ I နဲ့ပဲတွေ့ပြောတော့ I apologize I advise I insist I agree I refuse စသည်ဖြင့် present simple တွေတွေ့တယ်လေ့ကျင့်ခန်းသွားမယ် exercises 2.1 Complete the sentences using the following verbs အောက်ကကရိယာတွေကိုသုံးပြီးတော့ဝေကြတွေကိုဖြည့်ပေးပါကရိယာတွေက cause ဖြစ်စေတယ် connect ဆက်သွယ်ပေးတယ် drink တောက်တယ် live နေတယ် open ဖွင့်တယ် speak ပြောတယ် take ယူတယ်ကြားစေတယ်အဲ့ဒါတွေကို third person singular တွေနဲ့တွဲသုံးမယ်ဆိုရင်တော့ခွင်းလေးတွေမှာပေးထားတဲ့အတိုင်းပဲ s ထည့်တင်ထည့်ရမယ် Number 1 Tanya speaks German very well Tanya က German စကားကိုကောင်းကောင်းပြောတယ်အဲ့တော့ Tanya ကတတိယပုဂ္ဂိုလ်အနေနဲ့ဆိုတော့ speak မှာ s ထည့်ပေးလိုက်တယ်speak ပြီးသွားပြီနောက်တစ်ခု 2 I don't often ငါသိအကြိမ်များတော့ coffee ကိုဘာလို့မတောက်ဘူးပေါ့ drink နဲ့တွဲမယ် negative ဝါကျဖြစ်နေတယ် drink မှာ main verb ဖြစ်တော့ negative ဝါကျမှာ main verb မှာဘာမှပြောင်းကြမလို့ဘူးဒီတော့ဝါကျက I don't often drink coffee Number 3 The swimming pool ရေကူးကန်က at 7:30 every morning မနက်9နာရီခွဲတိုင်းမနက်တိုင်း9နာရီခွဲမှာဘာဖြစ်မလဲဖွင့်တယ်ပေါ့ open swimming pool ကတခုတည်းဖြစ်တယ်ပြီးတော့တတိယပုဂ္ဂိုလ်အနေနဲ့မှာပါတော့ s ပေါင်းထက်ပြီးတော့ the swimming pool opens at 7:30 every morning Number 4 bad driving အစင်မကျင်မောင်းနှင်ခြင်းပေါ့ဆိုဆိုဝါမောင်းနှင်ခြင်းက many accidents မတော်တဆမှုတွေအများကြီးကိုပါလဲဖြစ်စေတယ်ပေါ့ဒီတော့ cause bad driving က third person singular ဖြစ်တဲ့အတွက်ကြောင့် cause မှာ s ထည့်လိုက် bad driving causes many accidents Number 5 my parents ငါမိဘတွေက in a very small flatတိုက်ခန်းသေးသေးလေးထဲမှာဘာဖြစ်မလဲနေတယ်ပေါ့ my parents က s ပါထားတယ် plural subject ဖြစ်တဲ့အတွက်ကြောင့် live မှာ s ပေါင်းကြရမလို့ဒီတော့ my parents live in a very small flat Number 6 the Olympic Games Olympic ကစားပွဲတွေဟာ plays every 4 years ၄နှစ်ကိုတစ်ကြိမ်ရေးရင် every 4 years ၄နှစ်တစ်ကြိမ်ဆို place နဲ့တွဲတဲ့စကားလုံးဖြစ်ပွားတယ်ပေါ့၄နှစ်တစ်ကြိမ်ကျင်းပတယ်ဖြစ်ပွားတယ်ဆိုတာက take place ဆိုတဲ့အတွဲလုံးလေးရှိတယ်အပေါ်က take ကိုယူမယ်သူက the Olympic Games ဆိုတော့ s ပါထားတော့ plural subject ဖြစ်နေတယ်အဲ့တော့ take မှာဘာမှပေါင်းစရာမလိုဘူး The Olympic Games takes place every 4 years Number 7 The Panama Canal Panama တူမြောင်းက The Atlantic and Pacific Oceans Atlantic သမုဒ္ဒရာနဲ့ Pacific သမုဒ္ဒရာကိုဆက်ပေးထားတယ်ဒီတော့အပေါ်က connect ဆိုတဲ့ verb တွေ့မယ်အဲ့တော့ connect မှာ s ထည့်ပေးရမယ် The Panama Canal က third person singular ဖြစ်တဲ့အတွက်ကြောင့်ဒီတော့အဖြေက The Panama Canal connects the Atlantic and Pacific Oceans. What are the examples? 1. Tanya speaks German very well. 2.
I don't often drink coffee. 3. The swimming pool opens at 7:30 every morning. 4. Bad driving causes many accidents. 5. My parents live in a very small flat. 6. The Olympic Games takes place every 4 years. 7. The Panama Canal connects the Atlantic and Pacific Oceans. 2.2. Put the verb into the correct form. ကရိယာတွေကိုမှန်ကန်တဲ့ပုံစံနဲ့ထည့်ပေးပါ Number 1 ကခွင်းထဲမှာ not drink ဆိုတော့ negative ဝါကျဖြစ်တယ် Subject က Julie ဒါဆိုရင် Julie third person singular ဖြစ်တော့ does not နဲ့လာရေးရတော့မယ် Verb က drink ဆိုတော့ doesn't drink Julie doesn't drink tea very often Julie ကလက်ဖက်ရည်သိများများစားစားမတောက်ဘူး 2. What time? ခွင်းထဲမှာ the banks close ဘန်တွေပိတ်တယ်ဒီမှာဘန်တွေဘယ်ချိန်ပိတ်တယ်လဲလို့မေးတာ question word က what time subject က the banks plural ဖြစ်နေတော့အခုကရိယာက do ဖြစ်မယ်အဲ့ဒီ subject the banks နောက်ကနေ main verb close လိုက်ရတယ်ဒီတော့ question က what time do the banks close here ဒီမှာဘန်တွေဘယ်ချိန်ပိတ်လဲ 3. I've got a computer ငါမှာ computer တစ်လုံးရှိတယ် but ဒါပေမဲ့ I not use ဆိုတော့မသုံးဘူး I နဲ့ negative သုံးမယ်ဆိုရင် I don't နောက်က main verb fly use နောက်ကဖြစ်ဖို့ဒီတိုင်းပဲ it much ဒီတော့ but I don't use it much 4. Where မေးခွန်းစလုံးက where နောက်က subject က Martin main verb က come Martin ကတတိယပုဂ္ဂိုလ်အနေနဲ့ third person singular ဖြစ်တဲ့အတွက်ကြောင့်အခုကရိယာက does ဒါ subject ရှိမှာအခုကရိယာ does လာမယ်နောက်က main verb ရေးမယ် question က where does Martin come from question မှာ come မှာ s တွေ es တွေသွားပေါင်းကြမလို့ဘူး Martin ဘယ်ကလာတာလဲ he's Scottish သူက Scottish လူမျိုးလေ Scotland ကလာတာပေါ့နောက်တစ်ခု 5. What you do main verb က do subject က you question ဖြစ်နေတော့ you အတွက် auxiliary verb က do ဒီတော့ what do you do ဘာလုပ်လဲ I'm an electrician ကျွန်တော်ကလျှပ်စစ်ပြင်သမားပါအဲ့တော့ဒီမှာလဲ do နဲ့မေးသွားတယ် Number 6. It take me an hour to get to work. အလုပ်ကိုရောက်ဖို့အတွက်တစ်နာရီကြာတယ်ဗျာလို့သုံးကြတာဒီပုံစံမျိုးနဲ့သုံးရတယ် It take me subject က it ဖြစ်နေတယ်အဲ့တော့ take မှာ s ထည့်ပြီးတော့သုံးရတယ် It takes me an hour တစ်နာရီကြာပါတယ်လို့ပြောရင်ကျွန်တော်ဒီရောက်ဖို့အတွက်တစ်နာရီကြာပါတယ်လို့ဒီပုံစံနဲ့အမြဲသုံးရတယ် past tense နဲ့ဒါသုံးမယ်ဆိုလို့ရှိရင် it took me ဖြစ်သွားမယ်အဲ့တော့ဒီမှာထုံးစံအားဖြင့်တော့လောက်ရောက်ဖို့တစ်နာရီကြာတယ်ဆိုတော့ပြောချင်တာဒီတော့ဝါကြလေးက it takes me an hour to get to work how long ဒါ question word subject က it ဒါဆိုရင်အခုကရိယာက does ဖြစ်မယ် how long does it နောက်က main verb လိုက်မယ် take you ခင်ဗျားကဘယ်လောက်ကြာတယ်လဲအဲ့ဒါကို how long does it take you 7. Look at this sentence ဒီဝါကြကိုကြည့်ပါ what ဒါ question စလုံး this word က subject mean က main verb this word က third person singular ဒီတော့အခုကရိယာက does what does this word mean ဒီစကားလုံးဘာအဓိပ္ပာယ်ရှိတယ်လဲ Number 8. David isn't very fit David ကသိပြီးကြမ်းကြမ်းခိုင်ခိုင်ကြီးမဟုတ်ဘူး he not do ဒီတော့ negative ဝါကြဖြစ်မယ် he နဲ့တွဲတော့ does နဲ့တွဲရမယ်ဒီတော့ he doesn't do any sport ဘာအားကစားမှမလုပ်ဘူးဝါကြလေးတွေပြန်ကြည့်မယ် 1. Julie doesn't drink tea very often 2.
What time do the banks close here? 3. I've got a computer, but I don't use it much. 4. Where does Martin come from? He's Scottish. 5. What do you do? I'm an electrician. 6. It takes me an hour to get to work. How long does it take you? 7. Look at this sentence. What does this word mean? 8. David isn't very fit. He doesn't do any sport. 2.3. Use the following verbs to complete the sentences. ဝကြတွေကိုပြည့်စုံအောင်ဖြည့်ဖို့ရာအတွက်ဥပ္ပါကရိယာတွေကိုသုံးပါ Sometimes you need the negatives. You need the negative. တခါတလေမှာမင်းအငင်းလိုပါလိမ့်မယ်အငင်းကရိယာလိုမယ်ပေါ့ကရိယာတွေက believe ယုံကြည်တယ် eat စားတယ် flow စီးဆင်းတယ် go သွားတယ် grow ပေါက်တယ်ကြီးထွားတယ် make လုပ်တယ် rise မြင့်တက်တယ်တက်တယ် tell ပြောတယ် translate ဘာသာပြန်တယ် Number 1. The earth goes round the sun. ကမ္ဘာကနေကိုပတ်တယ်အဲ့တော့ goes ပြီးသွားပြီ The earth နဲ့တွဲလို့ go မှာ es ပေါင်းပေးရတာ 2. Rise တတိယပုဂ္ဂိုလ်အနေကိန်းဒီတော့သူက does နဲ့တွဲသုံးမယ် negative ဖြစ်နေတော့ doesn't grow in Britain စပါးက Britain မှာမပေါက်ဘူး 3. The sun တတိယပုဂ္ဂိုလ်အနေကိန်းဖြစ်နေပြီ third person singular In the east အရှေ့ဘက်ကနေကအရှေ့ဘက်ကပါဖြစ်နေဒီအရှေ့ဘက်မှာထွက်တည်တက်တည်တော့ rise နဲ့ရေးမယ်တတိယပုဂ္ဂိုလ်အနေကိန်းဖြစ်တဲ့အတွက် rise မှာ s ပေါင်းပေးမယ် The sun rises in the east 4. Bees ပြားတွေက honey ပြားရည်ကိုဘာလုပ်လဲလုပ်တယ်ပေါ့ Bees ကတတိယပုဂ္ဂိုလ်အများကိန်းဖြစ် Bees ဆိုတာ third person plural ဒီတော့ make မှာဘာမှလုပ်ကြမလို့ Bees make honey Number 5. Vegetarians သက်သက်လွတ်သမားတွေက meat အသားကိုဘာလုပ်မလဲမစားဘူးပေါ့ Vegetarians က third person plural ဘဟုဟုတ်ဖြစ်တော့ eat မှာအငင်းစလုံးမှာ do not နဲ့ရေးရမယ်အဲ့တော့ vegetarians don't eat meat 6. An atheist ဆိုတာကဖျားမဲ့ဝါဒီဖျားမဲ့ဝါဒီတယောက်ဟာတဲ့ in God ဖျားသခင်မှာယုံကြည်မှုမရှိဘူးပေါ့အငင်းဖြစ်ရမယ် atheist ဆိုတာဖျားမဲ့ဝါဒဆိုတဲ့ကောဖျားကိုမယုံကြည်ဘူးဒီတော့ belief ကိုသုံးမယ် negative ဝါကြသုံးမယ် an atheist ဆိုပြီးတော့ပုဂ္ဂိုလ်တယောက်တည်းကိုရေးပြတော့တတိယပုဂ္ဂိုလ်အနေကင်းဖြစ်တဲ့အတွက် does not နဲ့တွဲ an atheist doesn't believe in God 7. An interpreter ဘာသာပြန်တယောက်ကဘာလုပ်ဘာသာပြန်မှာပေါ့အဲ့တော့အပေါ်မှာ translate ဘာသာပြန်သမားလည်းတယောက်တည်းဒီတော့ third person singular translate မှာ s ထည့် An interpreter translates from one language into another ဘာသာစကားတစ်ခုကနေနောက်ထပ်ဘာသာစကားတစ်ခုစီကိုဘာသာပြန်ပေးပါတယ် 8. Liars are people လူလိမ်တွေဟာလူတွေဖြစ်ပါတယ်ဘယ်လိုလူတွေလဲ who relative clause နဲ့ဆက်ပေးတယ်အဲ့လူတွေဘာလုပ်မလဲ the truth အမှန်တရားကိုဘာဖြစ်မလဲမပြောတဲ့သူတွေပေါ့လူလိမ်တွေဆိုတာအမှန်တရားကိုမပြောသောသူများဖြစ်ပါသည်အဲ့တော့ tell ကိုသုံးမယ် people ဆိုတော့ plural form အဲ့တော့ who သူ့ကိုပြန်ညွှန်းတဲ့ relative clause က subjective type ပေါ့ကတ်တာပုံစံလောက်ထားတဲ့အတွက်အနောက်ကအငင်းစကားလုံးမှာအကုကရိယာက do not who don't tell နဲ့သုံးမယ် who don't tell the truth အမှန်တရားကိုမပြောသောသူတွေဖြစ်ပါတယ် liars are people
who don't tell the truth or who do not tell the truth. 9. The river Amazonမြစ်က into the Atlantic Ocean Atlantic သမုဒ္ဒရာထဲကိုဘာဖြစ်လဲစီးဆင်းပါတယ်ပေါ့စီးဆင်းသွားတယ် flow သုံးမယ် river Amazon ကမြစ်တစ်မြစ်တည်းဖြစ်တဲ့အတွက်ကြောင့်တတိယပုဂ္ဂိုလ်အနေကိန်းဒီတော့ flow မှာ s ထည့်ပြရမယ်ဒီတော့ the river Amazon flows into the Atlantic Ocean ဝါကြလေးတွေပြန်ကြည့်ရမယ် 1. The earth goes round the sun. 2. Rice doesn't grow in Britain. 3. The sun rises in the east. 4. Bees make honey. 5. Vegetarians don't eat meat. 6. An atheist doesn't believe in God. 7. An interpreter translates from one language into another. 8. Liars are people who don't tell the truth. 9. The river Amazon flows into the Atlantic Ocean. 2.4. You ask Liz questions about herself and her family. Write the questions. မင်းက Liz ကိုသူမအကြောင်းနဲ့သူမရဲ့မိသားစုအကြောင်းကိုမေးခွန်းတွေမေးတယ်အဲ့ဒီမေးခွန်းတွေကိုရေးပါ 1. You know that Liz plays tennis. You want to know how often. Ask her. မင်းက Liz tennis ကစားမှန်းသိတယ်အဲ့တော့ဘယ်လောက်အချိန်များကစားသလဲလို့မင်းကသိချင်တယ်သူ့ကိုမေးလိုက်ပါတဲ့မေးတော့မေးခွန်းက How often do you play tennis? ကိုက Liz ကိုတိုက်ရိုက်မေးနေတဲ့အတွက်ကြောင့် you နဲ့ပဲမေးရတယ် How often do you play tennis? Tennis ကိုဘယ်လောက်အချိန်များကစားသလဲ 2. Perhaps Liz's sister plays tennis too. You want to know? Ask Liz. Liz ကညီမကလည်းပဲ tennis ကစားကောင်းကစားပါလိမ့်မယ်အဲ့တော့မင်းကသိချင်တယ်ကစားသလားလို့သိချင်တယ်အဲ့တော့ Liz ကိုမေးမယ်အဲ့တော့မင်းညီမက tennis ကစားသလားလို့မေးရမှာပေါ့ဒီတော့မေးခွန်းကဘယ်လိုဖြစ်မလဲ Your sister ဆိုတာက subject ဖြစ်မယ်အဲ့တော့ကစားသလားလို့မေးချင်တဲ့အတွက်ကြောင့်မလို့ WH စကားလုံးမလို့ Does your sister ဆိုအခုပရိယာပဲလာမယ် Does your sister play tennis too မင်းညီမလဲပဲ tennis ကစားသလားအမမဟုတ်လို့ရှင် Does your sister play tennis မင်းညီမ tennis ကစားသလားအဲ့လိုမေး 3. You know that Liz reads the newspaper every day. You want to know which one? Ask her. မင်းက Liz ကနေတိုင်းသတင်းစာတစ်စောင်ဖတ်တယ်ဆိုတာကိုသိတယ်အဲ့တော့ဘယ်သတင်းစာလဲ which one ဘယ်သတင်းစာလဲမင်းကသိချင်တယ်အဲ့တော့မေးမယ်အဲ့တော့ဘယ်သတင်းစာမင်းနေတိုင်းဖတ်တယ်လဲမေးမှာပေါ့ဘယ်သတင်းစာလဲဆိုတော့ which newspaper မင်းဖတ်တယ်လဲဆိုတော့ you နဲ့မေးမှာဆိုတော့ do you ဖတ်တာက read which newspaper do you read ဘယ်နေ့တွေမှာလဲ every day နေတိုင်းဘယ်သတင်းစာဖတ်တယ်လဲ which newspaper do you read every day နေတိုင်းဘယ်သတင်းစာဖတ်ပါလဲ question ကအဲ့လိုဖြစ်နောက်တစ်ခု 4. You know that Liz's brother works. You want to know what he does. Ask Liz. မင်းက Liz ကအကိုသမဟုတ်မောင်ပေါ့အလုပ်လုပ်တာကိုသိတယ်ဒါပေမဲ့ဘာလုပ်တယ်လဲဆိုတာကိုမင်းကသိချင်တယ် what he does အဲ့တော့မေးမယ်မေးတော့ဘယ်လိုမေးမလဲမင်းအကိုဘာလုပ်တယ်လဲပေါ့ဘာလုပ်တယ်လဲဆိုတဲ့ဘာဆိုတဲ့စကားလုံးပါတော့ what နဲ့မေးတော့မှာအဲ့တော့ what your brother နှလုံးရလား your brother ဆိုတာ third person singular ဖြစ်တဲ့အတွက်ကြောင့် does နဲ့မေးမယ်ဒီတော့ what does your brother ဘာလုပ်တယ်လဲ do ပေါ့ what does your brother do ဒီမှာ what he does ဆိုတာကိုကြည့်ချင်းရပြီ what does your brother do မင်းအကိုဘာလုပ်တယ်လဲအဲ့လိုမေးလိုက် Number 5. You know that Liz goes to the cinema a lot. You want to know how often? Ask her. မင်းက Liz ကရုပ်ရှင်ကိုတော်တော်သွားမှန်းရုပ်ရှင်တော်ကြည့်မှန်းသိတယ်အဲ့တော့ဘယ်နှချိန်သွားသလဲသိချင်တယ်ဘယ်လိုမေးမလဲဘယ်နှချိန်သွားသလဲမေးတယ်ကွာ how often မေးရမှာ you အဲ့တော့အခုကလေးက do how often do you main verb က go နောက်ကဖြစ်ဖို့က to the cinema တော့ how often do you go to the cinema ရုပ်ရှင်ဘယ်လောက်သွားကြည့်တယ်
ဘယ်နှချိန်လောက်သွားကြည့်တယ်လဲ 6. You don't know where Liz's grandparents live. You want to know? Ask Liz. Liz ရဲ့အဖိုးအဖွားတွေဘယ်မှာနေလဲဆိုတာမင်းကမသိဘူးအဲ့ဒါကိုမင်းကသိချင်တယ်ဒါကြောင့် Liz ကိုမေးတယ်ဘယ်လိုမေးမလဲမင်းအဖိုးအဖွားတွေဘယ်မှာနေတယ်လဲပေါ့အဲ့တော့မင်းအဖိုးအဖွားတွေက your grandparents ဘယ်မှာလဲ where grandparents your grandparents က plural ဖြစ်နေတဲ့အတွက်ကြောင့် do နဲ့မြင်မယ် where do your grandparents မင်းက live where do your grandparents live အဲ့ဒါ question ပဲမင်းအဖိုးအဖွားတွေဘယ်မှာနေတယ်လဲဝကြလေးတွေပြန်နားထောင်မယ် 1. You know that Liz plays tennis. You want to know how often? Ask her. How often do you play tennis? 2. Perhaps Liz's sister plays tennis too. You want to know? Ask Liz. Does your sister play tennis too? 3. You know that Liz reads a newspaper every day. You want to know which one? Ask her. Which newspaper do you read every day? 4. You know that Liz's brother works. You want to know what he does? Ask Liz. What does your brother do? 5. You know that Liz goes to the cinema a lot. You want to know how often? Ask her. How often do you go to the cinema? 6. You don't know where Liz's grandparents live. You want to know? Ask Liz. Where do your grandparents live? 2.5. Complete using the following. အောက်ပါစကားလုံးတွေကိုသုံးပြီးတော့ဝကြဖြေပါဘာတွေတွေ့လဲ I apologize တောင်းပန်ပါတယ် I insist ငါမင်းကိုအတင်းကျပ်ပြောဆိုတယ် I promise ငါကတိပေးတယ် I recommend ငါအဲ့ဒါကိုထောက်ခံပေးတယ် I suggest ငါအကြံပြုတယ် 1. It's a nice day. I suggest we go out for a walk. ဒီနေ့ကတော့တာယာတဲ့နေ့လေးပဲလမ်းလျှောက်ထွက်ဖို့အတွက်ငါအကြံပြုတယ်ဟဲ့ I suggest နောက်က clause လိုက်တယ် we go out for a walk suggest နဲ့ပြုလို့ရှင်နောက်မှာ clause တွေလိုက်ရေးတာကိုသတိထားနောက်တစ်ခု I won't tell anybody what you said မင်းဘာပြောလိုက်တယ်ဆိုတာကိုငါဘယ်သူမှမပြောပြပါဘူးမင်းပြောလိုက်တာတွေကိုဘယ်သူမှမပြောပြဘူး I won't tell anybody what you said ဘာဖြစ်မလဲငါကတိပေးပါတယ်ပေါ့ I promise နောက်တစ်ခု in a restaurant စားတော့ဆိုင်ထဲမှာ You must let me pay for the meal ဒီစားတော့အတွက်ငါ့ကိုမင်းရှင်းခွင့်ပြုရမယ်ငါအတင်းကျပ်ပြောဆိုတယ် I insist ဒါပေါ့နောက်တစ်ခုက for what I did ငါလုပ်လိုက်တာအတွက်ဘာဖြစ်လဲတောင်းပန်ပါတယ်ပေါ့ I apologize for what I did apologize နဲ့ဆို for လေးနဲ့လာတာတွေ့တယ်အဲ့လိုမျိုးလေးတွေ့တာပေါ့လေ I apologize for what I did it won't happen again ကျွန်တော်လုံးမိတာအတွက်တောင်းပန်ပါတယ်နောက်မဖြစ်စေရပါဘူး 5. The new restaurant in Hill Street is very good Hill လမ်းထဲမှာရှိတဲ့စားတော့ဆိုင်အသစ်ကအရင်ကောင်းတယ်ငါအဲ့ဒါကိုထောက်ခံတယ်ဟဲ့အဲ့ဒါကိုမင်းတို့ကိုတိုက်တွန်းတယ်ဟဲ့ I recommend it အဲ့သွားဖို့အတွက်ငါသဘောတူပေးတယ် I recommend it အဲ့ဝကြလေးတွေပြန်သားထောက်မယ် It's a nice day I suggest we go out for a walk 2. I won't tell anybody what you said I promise 3. You must not pay for the meal I insist 4. I apologize for what I did it won't happen again 5. The new restaurant in Hill Street is very good I recommend it Well, that's the end of Unit 2. Thank you very much for listening to me.